ကျွန်တော်တို့ကတက်တယ်ဆိုပြီးလာရင်အကျမ်းမြဲတော့နှစ်ပိုင်းရှိတာပေါ့နော်ကိုရှိမှာတက်နေတာတေးကြတယ်ဆိုရင်တော့ခုနကပထမဆုံးမိကုံဖြစ်တဲ့တက်နေတဲ့အချိန်ဘာလို့မလဲဆိုတဲ့ကိစ္စပေါ့နော်ဆိုတော့ကျွန်တော်တို့ကတက်နေတဲ့အချိန်မှာကလေးတက်နေတာတေးကြတယ်ဘာလို့မလဲဆိုရင်လိုအပ်မဲ့အလုပ်ကနေပါတယ်ကျွန်တော်တို့စပြောတာတော့နံပါတ် 1 ตัวนี้ได้คลีอ่ะตัวอเนยရှိတဲ့နေရာတစ်ခုခုမှာတော့တက်မနေသင့်ဘူးပေါ့เนาะဟုတ်ကဲ့ပါဆိုတော့သူတက်နေတဲ့နေရာလေးอ่ะคลีတွေ့ အရင်ဆုံးအရေးကြီးတာပဲဟုတ်ကဲ့ပါရှင်အဲ့ဒီအချိန်မှာနောက်ထပ်ဖြစ်နိုင်ရင်နာယီလေးတော့တစ်ချက်မှတ်ထားလိုက်ဘာလို့ဆိုတော့ကျွန်တော်တို့ကဒီအတက်အချိန်ကိုကျွန်တော်တို့အရန်စကားပြောပါတယ်ဟုတ်ကဲ့ပါဆိုတော့ငါးမိနစ်လောက်တက်ပြီဆိုရင်ကျွန်တော်တို့တစ်ခုခုလုံးမလားဒါမှမဟုတ်စီးအောင်စီးကမ်းမှာအရေးပေါ်ပူတာမှုယူမလားဒါအရေးကြီးတယ်ပေါ့နော်ဆိုတော့ဘယ်နေရာမှာထားမလဲဘေးလေးဆော
ဟုတ်ကဲ့ပါဆရာနော်တက်နိတာဒါဒီပါမှမလုပ်ပါနဲ့မလုပ်ရအောင်ဟုတ်ကဲ့ရှင်းနိုင်ရင်ကျွန်တော်နောက်ထပ်တစ်ခုထပ်ပြီး အတက်အစ်စ်နဲ့အတက်အတုဆိုတာရှိတယ်ဟုတ်ကဲ့ပါဆရာအတက်အတုဆိုတာဘာလဲဆိုတော့အတက်နဲ့ဆင်တူတဲ့တချို့တက်တယ်လို့ထင်တဲ့တစ်ခါတလေကျွန်တော်တို့ဂျာမန်ရေဝန်ထမ်းတွေကိုနိုင်ကတက်တယ်လို့ထင်တဲ့အရာတွေကအတက်အစ်စ်တွေမဟုတ်ဘူးဟုတ်ကဲ့ပါဆရာအတက်အတုဆိုတာဘာလဲဆိုတော့အတက်နဲ့ဆင်တူတဲ့တချို့တက်တယ်လို့ထင်တဲ့အရာတွေကအတက်အစ်စ်တွေမဟုတ်ဘူးဟုတ်ကဲ့ပါဆရာရှင်
ဆက်လုပ်ရင်လောက်ရမယ်လုပ်ငန်းဆောင်တာတွေဒီစစ်တာတွေတတ်မှတ်ရိုက်တာတွေစီးတောက်တာတွေအများများပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ကအတက်အစစ်အတုခွဲဖို့လိုပါတယ်အဲ့လိုခွဲတဲ့နေရာမှာအခုချိန်မှာကျွန်တော်တို့ရဲ့ဒီ ဒီဖုန်းလေးတွေနဲ့ရိုက်ထားတာရေးကြည့်ပါလေကျွန်တော်တို့ကကျွန်တော်တို့မှာခွဲကြတဲ့ချက်တွေရှိတာပေါ့အဲ့တော့အတက်စစ်သေးကြပြီဆိုရင်ကျွန်တော်တို့ကနောက်တစ်ဆင့်ထပ်ခွဲပါလေအဲ့ဒါဘာလဲဆိုတော့ဒီအတက်ဒီဖြားပြီးတက်တာလားမဖြားပဲတက်တာလားကျွန်တော်ထပ်ခွဲပါလေအဲ့တော့ပထမမေးခွန်းဖြစ်တဲ့ဖြားပြီးတက်တဲ့ဘက်ကိုကျွန်တော်ပြန်သွားပါမယ်ဟုတ်ကဲ့ပါလေးတယောက်ကဖြားတက်တယ်ဆ
ဟုတ်ကဲ့ဆရာမျိုးရိုးလိုက်တက်တယ်တစ်ခါတစ်ခါပြန်တော့တက်တက်ထားပေါ့ဆိုတော့အဲ့ဒီကလေးတွေကများသွားဖြင့်အသက်6လနဲ့9နှစ်ကြားလောက်မှာဖြစ်ပြီးတော့အများစုဟာတစ်ခါဖြားရင်တစ်ချိန်လောက်ပဲတက်တယ်ခဏလေးပဲတက်တယ်ဟုတ်ကဲ့ဆရာနောက်ဟိုတကူလုံးတက်ထားပေါ့တစ်ချမ်းနဲ့တက်ထားလို့ဘာလို့မဟုတ်ကျွန်တော်တို့ဒီတတ်မှတ်ထားတဲ့ဒီတာမန်ဖြားပြီးတက်တက်လက္ခဏာတွေလည်းရှိတယ်ဆိ
man piabi tete, clerule, genoru, pama, malopa. Taha, pimia, be don't be body pegato, so in a case. Okay, the genoro, you live pure, taha, and yamishibu. Okay, mate on legend, lulumia, two ebiza, son piapita. Okay, piaja zidi, chu, taile, guna by geno, twisty jetty, ya, piano and lina, let day in temave. Okay, or tao de maso in it, day in tete mat. Okay, tete mabe, guna capure case, I did low. No, change time to do tetra dolly. Okay, Taro, Taman, Piabi, Tete, Usupo. Okay, Vasha. Tabi Mele, Tapema, Pia Tepido,
ဒီအုံနောက်ထဲမှာပိုးဝင်ပြီးဖျားတက်တဲ့အုပ်စုတွေရှိပါတယ်ဟုတ်ကဲ့ပါဦးနောက်နေရောက်နာတွေအုံနောက်ရောက်နာတွေကျွန်တော်ခုနမင်းနေဂျာတက်စ်တို့အန်ဆပ်လိုက်တက်စ်တို့ခေါ်တယ်ပေါ့သူပြင်ဆရာကြီးဥဆောင်ဝင်ပြောသွားတဲ့အပိုင်းနေနဲ့အများကြီးဆက်ဆက်ပါတယ်ဟုတ်ကဲ့ပါဆိုတော့အဲ့လိုကာကွယ်ဆေးတွေမထိုးထားတဲ့ကလေးတွေမှာပိုဖြစ်ပါတယ်ဒီကလေးတွေကလည်းဖျားပြီးတက်တတ်ပါတယ
ကြာကြီးတက်တယ် နော် တက်ပြီးရင်လည်း 3 လေးချန်တယ် ကိုတချမ်းမလှုပ်ချန်တယ် ဟုတ်ကဲ့ တခါဖြားရင် 450 ကတက်တယ် ဒါမျိုးတွေပေါ့ ဆို အဲ့ဒါမျိုးတွေဆိုရင်တော့ မိဘတွေဟာ နီးဆက်ရာ စေုံစေကန်ကို အမြန်ဆုံး တွားပြီးတော့ ကုသမှုခံယူတက်ပါတယ် ဟုတ်ကဲ့ ပါရှင် အဲ့တော့ဒါကတော့ ဖြားပြီးတက်တဲ့ အပိုင်း ဖြားပြီးတက်တဲ့ကလေး တစ်ဖက်မှာ မဖြားဘဲတက်တဲ့အပိုင်း ဟုတ်ကဲ့ အဲ့တော့မဖြားဘဲတက်တဲ့အပိုင်းမှာလည်း ခုနကကျွန်တော်စပြောခဲ့သလို ပထမဆုံးဒါတက်တာသေးကြတယ် ကိုမပူဘဲနဲ့တက်တယ်ဆိုရင်တော့ကျွန်တော်တို့ကနှစ်အုပ်စုထပ်ကွဲလို့ရပါတယ်ဟုတ်ကဲ့ပထမအုပ်စုကတော့ဂုမပထမဆုံးကိုမပူဘဲနဲ့တက်တဲ့အုပ်စုဟုတ်ကဲ့ရှင်တက်မှာတခါပဲဒီဘဝမှာတခါပဲတက်တဲ့အုပ်စုနော်ဆိုအဲ့ဒါဆိုရင်တော့ကျွန်တော်တို့ကခလေးကောင်းရင်အကြံပေးကျွန်တော်ဘာမှမလုပ်ဘူးဟုတ်ကဲ့ဘာဖြစ်လို့မလုပ်လဲလို့ပြောရင်ဒီခလေးတွေမှာအကြံပေးပြောရင်တရာမှာအယောက် 80%လောက်ကတက်တက်လုံးမတက်တော့ဟုတ်ကဲ့ရောက်30%လောက်ပဲတက်တော့မယ်ဒါကြောင့်ကျွန်တော်တို့ခေါ်တာဒါ first and provoke issue ကိုခေါ်တာပေါ့နော်ဆိုတော့ပထမဆုံးစတက်တဲ့အုပ်စုမှာကျန်တာအကုန်ကောင်းရင်ကျွန်တော်တို့ဘာမှမလုပ်ပါဘူးမိဘတွေကိုနှစ်ခုပဲမှာတယ်နံပါတ် 1 ဒုတိယတစ်ခါတက်ရင်တော့ပြန်တက်နိုင်တဲ့ရာခိုင်နှုန်းကအရင်များသွားပြီဟုတ်ကဲ့ပါဆရာဒါကြောင့်ကျွန်တော်တို့ကကိုမပူဘဲတက်တဲ့ကလေးတွေမှာဒုတိယတစ်ခါတက်ရင်ပြန်တက်နိုင်တဲ့ရာခိုင်နှုန်းကအရင်များသွားပြီဟုတ်ကဲ့ပါဆရာဒါကြောင့်ကျွန်တော်တို့ကဒါကိုအတက်ရောကာအင်္ဂလိပ်လိုတော့ကျွန်တော်တို့ အပီလက်ဖစီလို့သတ်မှတ်ပါတယ်ဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်တို့ဒီဆေးတွေစတိုက်ပါတယ်ကျွန်တော်တို့ဘာလို့တိုက်လဲဆိုရင်ခုနကတစ်ခါတက်တုံးကမတက်ဘူးပြန်တက်နိုင်တဲ့ရာနှုန်းနဲ့လို့ဒါပေမဲ့နှစ်ခါတက်တဲ့အချိန်မှာတော့ကျွန်တော်တို့ကတိုက်ပြီးပြန်တက်နိုင်တဲ့ရာနှုန်းများလို့ C-Firm, caring for well-being.